ဘင်္ဂလားဒေ့ရှ်တပ်မတော်ကာကွယ်ဦးစီးချုပ်ဟာဒီဇင်ဘာလဇန်ပိုင်းမှာမြန်မာနိုင်ငံကိုလာရောက်လည်ပတ်ဖို့ရှိတယ်လို့တူရကီနိုင်ငံအခြေစိုက်အနာဒိုလူအေဂျင်စီသတင်းမှာဖော်ပြထားပါတယ်။ဒီခရီးစဉ်ရည်ရွယ်ချက်ကနှစ်နိုင်ငံစလုံးရဲ့လက်ရှိစည်ရေးဆက်ဆံမှုကိုတိုးတက်စေဖို့နဲ့တဦးနဲ့တဦးပူးပေါင်းဆောင်ရွက်မှုနယ်ပယ်တွေကိုရှာဖွေဖို့ဖြစ်တယ်လို့ Inter Services Public Relations အကြီးအကဲဒုဗိုလ်မှူးကြီးအဗ်ဒူလာအီဗ်ဇိုက်ကသတင်းမှာပြောကြားထားပါတယ်။ဒီခရီးစဉ်ဟာရိုဟင်ဂျာတွေပြန်ပို့ရေးကိစ္စနဲ့ဆက်နွယ်မှုမရှိဘူးလို့လဲဆိုပါတယ်။နိုင်ငံသားရေးဝန်ကြီးဌာနကိစ္စရပ်ဖြစ်ပြီးတွားရောက်တဲ့ရည်ရွယ်ချက်မှာနှစ်နိုင်ငံစစ်တပ်တွေအကြားဆက်ဆံရေးကိုပိုမိုအကောင်းလာစေဖို့ဖြစ်တယ်လို့ပြောပါတယ်။ ISPR ရဲ့ပြောရေးဆိုခွင့်ရှိသူကဝန်ကြီးချုပ်ရှေ့ခါစီနာရဲ့ညွှန်ကြားချက်အရဗိုလ်ချုပ်ကြီးအဇစ်အာမက်ဟာသူ့ခရီးစဉ်အတွင်းဘယ်ပြဿနာကိုမဆိုတင်ပြနိုင်ပြီးဝန်ကြီးချုပ်ကဘယ်ကိစ္စတွေကိုဆွေးနွေးရမယ်ဆိုတာညွှန်ကြားထားတယ်ဆိုတာမရှိဘူးလို့လဲပြောပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့စစ်ဘက်ဆိုင်ရာအဆင့်မြင့်အရာရှိတဦးဟာ2014ခုနှစ်ကနောက်ဆုံးလာရောက်ခဲ့ပြီး9နှစ်အတွင်းမှာစစ်ဘက်ဆိုင်ရာအမြင့်ဆုံးအရာရှိလာရောက်တာဖြစ်ပါတယ်ရှင်။တိုင်းရင်းသားလူမျိုးလွတ်တော်ကိုယ်စားလှယ်တွေရဲ့မဲဆန္ဒနယ်ဟာတိုင်းဒေသကြီးတစ်ခုလုံးပြည်နယ်တစ်ခုလုံးဖြစ်တဲ့အတွက်ရွေးကောက်ပွဲအသုံးစရိတ်ကိုအခုလိုကျပ်350တွန်းမြင့်ပေးထားတာဖြစ်တယ်လို့ရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးမြင့်နိုင်ကပြောပါတယ်။နိုဝင်ဘာလ28ရက်နေ့ကပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရုံးမှပြုလုပ်တဲ့အပတ်စဉ်သတင်းစာရှင်းလင်းပွဲမှာပြောလိုက်တာပါအခုလိုတိုးမြင့်ဖို့ပါတီအသီးသီးရဲ့တင်ပြချက်တွေအပေါ်ဆွေးနွေးညှိနှိုင်းပြီးမှဆောင်ရွက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်တချို့ကလည်းပဲအသုံးစိတ်နေတယ်တချို့ကလည်းပဲတချို့ကလည်းတိုးပေးလိုက်လို့ရှိတယ်ဒီငွေကြေးမပြည့်စုံတဲ့ပါတီတွေပဲကြောက်တယ်အခက်အခဲဖြစ်သွားနိုင်တယ်ဆိုပြီးတော့တို့တင်ပြချက်တွေပေါ်မှာညှိနှိုင်းပြီးတော့အခုတော့ဒီပြည်သူ့လွတ်တော်ရဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးသားလွတ်တော်ကိုယ်စားလှယ်တိုင်းပြည်သားကြီးနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေဝတော်သိတရားပဲထားပြီးတော့တိုင်းရင်းသားလူမျိုးလွတ်တော်ကိုယ်စားလှယ်တိုင်းရင်းသားလူမျိုးလွတ်တော်ကိုယ်စားလှယ်ရတာဟုတ်ပါတယ်တိုင်းပြည်သားကြီးကိုယ်လုံးလဲစားတယ်ပြည်နယ်ကိုယ်လုံးလဲစားတယ်ဖြစ်တယ်ဆိုတော့ချင်းပြန်လို့လဲဆိုတော့လူ150နေတော့တိုးမြန်မြန်မာနိုင်ငံမှာလက်ရှိအချိန်အထိမှတ်ပုံတင်ထားတဲ့ပါတီက66ပါတီ၊ယာယီရပ်ဆိုင်းထားတဲ့ပါတီက3ပါတီ၊ပါတီတီထောင်ခွင့်စီစစ်ဆဲ3ပါတီ၊မှတ်ပုံတင်ခွင့်စီစစ်ဆဲ2ပါတီရှိပြီးပါတီမှတ်ပုံတင်ခွင့်တွေကိုဒီဇင်ဘာလကုန်အထိသတ်မှတ်ထားတယ်လို့ဆိုပါတယ်ရှင်။မကွေးတိုင်း6မြို့မှာစိတ်ကြွမှုရစေဝါရောင်းချတုံးဆွဲနေတယ်လို့သတင်းရရှိလို့တာဝန်ရှိသူတွေကနိုဝင်ဘာလ26ရက်နေ့ကဝင်ရောက်ဖမ်းဆီးရမှာစိတ်ကြွမှုရစေဝါရောင်းချတုံးဆွဲနေသူ5ဦးကိုစိတ်ကြွဆေးပြား400ကျော်နဲ့အတူဖမ်းဆီးရမိခဲ့ပါတယ်။တဦးကတော့ဖမ်းဆီးနေတဲ့အချိန်ထွက်ပြေးလွတ်မြောက်သွားတယ်လို့6မြို့မှရဲစခန်းကနေသိရပါတယ်။စိတ်ကြွဆေးပြားတွေတဲဆောင်ရောင်းချနေတယ်လို့သတင်းရရှိတာကြောင့်တပ်ဆိုင်ရာတာဝန်ရှိသူတွေက6မြို့တိုးချဲ့ရက်ွက်လမ်းဘေးမှာအသွင်ယူဆောင်ဆိုင်နေတဲ့အချိန်စိုက်ကယ်နဲ့မူရစေဝါတဲဆောင်လာသူ2ယောက်ကိုဖမ်းဆီးစစ်ဆေးခဲ့ပြီးအဲ့ဒီထဲကတစ်ယောက်ကထွက်ပြေးလွတ်မြောက်သွားတာပါအဲ့ဒါကြောင့်ဆက်လက်စစ်ဆေးမေးမြန်းချက်အရဆက်ဆက်နေသူ3ဦးကိုထပ်မံဖမ်းဆီးရမိခဲ့ပြီးစုစုပေါင်းစိတ်ကြွမှုရစေးပြား430ကျော်နဲ့စိုက်ကယ်3စီးငွေကျပ်6သိန်းနီးပါးကိုသိမ်းဆည်းရမိခဲ့ပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီး6မြို့မှရဲစခန်းမှာအမှုဖွင့်လှစ်ဆောင်ရွက်နေပြီးတော့မှုရစေးဝါဖြန့်ဖြူးရောင်းဝယ်မှုလက်ဝယ်ထားရှိမှုတုံးဆွဲမှုတို့နဲ့စစ်ဆေးဆောင်ရွက်နေပါတယ်ရှင်မြေယာဥပဒေပြုပြင်ပြောင်းလဲရေးအတွက်ဖွဲ့စည်းထားတဲ့ကော်မတီမှာမြေယာကဏ္ဍတက်ကြွလှုပ်ရှားတဲ့အရက်ဖက်အဖွဲ့အစည်းတွေပါဝင်ဖို့စုပေါင်းတောင်းဆိုလိုက်ပါတယ်။အမျိုးသားမြေအသုံးချမှုကောင်စီကနည်းပညာဆိုင်ရာအကြံပေးအဖွဲ့ကို2019ခုနှစ်ဇူလိုင်2ရက်နေ့ကဖွဲ့စည်းခဲ့ပါတယ်။အဲဒီနောက်မှာအမျိုးသားမြေယာဥပဒေရေးဆွဲပြုစုရေးမြေစီမံခန့်ခွဲမှုဆိုင်ရာဥပဒေတွေတဟဇာတဖြစ်ရေးအထောက်အကူပြုလုပ်ငန်းကော်မတီတွေကိုဆက်လက်ဖွဲ့စည်းခဲ့ပါတယ်။အဲ့ဒီလိုဖွဲ့စည်းရမှာအရက်ဖက်အဖွဲ့အစည်းကိုယ်စားလှယ်ထည့်သွင်းဖွဲ့စည်းခဲ့ပေမဲ့မြေယာကဏ္ဍမှာတက်ကြွလှုပ်ဆောင်နေတဲ့တခြားအရက်ဖက်အဖွဲ့အစည်းတွေပါဝင်ခွင့်မပေးခဲ့တဲ့အတွက်အရက်ဖက်အဖွဲ့အစည်းတွေကနိုဝင်ဘာလ26ရက်နေ့ကစုပေါင်းသတင်းစာရှင်းလင်းခဲ့ပါတယ်။အရက်ဖက်အဖွဲ့အစည်းတွေပါဝင်ခွင့်မရတဲ့အတွက်မြေယာကဏ္ဍပြုပြင်ပြောင်းလဲရေးလုပ်ငန်းစဉ်မှာပါဝင်ခွင့်နဲ့ဆက်သွယ်ဆောင်ရွက်နိုင်တဲ့အခွင့်အလမ်းတွေဆုံးရှုံးနေရတယ်လို့အရက်ဖက်အဖွဲ့အစည်းတွေကဆိုပါတယ်။အမျိုးသားမြေအသုံးချမှုကောင်စီမြေယာဥပဒေရေးဆွဲရေးလုပ်ငန်းစဉ်မှာအရက်ဖက်အဖွဲ့အစည်းတွေပါဝင်ဖို့နဲ့အခြားအကြံပြုစာပါဝင်တဲ့အိတ်ဖွင့်ပေးစာကိုအရက်ဖက်အဖွဲ့အစည်း89ဘွဲကစုပေါင်းပြီးတက်ဆိုင်ရာကိုပေးပို့သွားမှာဖြစ်ပါတယ်ရှင်။
နိုဝင်ဘာလ26ရက်ညနေ9နာရီကနမ်ဆန်မြို့နယ်နဲ့တိဘောမြို့နယ်အဆက်ပန်ညောင်ကျေးရွာနယ်ကွန်ဟောက်ကျေးရွာကြားမှာမိုင်းနှင်းမိသူနိုင်ငံခြားသား2ဦးဟာလမ်းသွားရင်းဓာတ်ပုံဆင်းရိုက်ရာကမိုင်းနှင်းမိခဲ့တယ်လို့သိရပါတယ်။သူတို့နှစ်ယောက်ဟာထိုးခိုက်မခေါ်ပဲစိုက်ကယ်တစ်စီးနဲ့သွားရင်းလမ်းမှာဓာတ်ပုံဆင်းရိုက်ရာကနေလမ်းဘေးမှာမိုင်းနှင်းမိတာဖြစ်ပါတယ်။မိုင်းနှင်းမိလို့သေဆုံးသွားသူအမျိုးသားဟာဂျာမန်နိုင်ငံသားအသက်40အရွယ်မစ္စတာဂိတ်ဘလာဆိုသူဖြစ်ပါတယ်။အတူလိုက်ပါလာတဲ့အာဂျင်တီးနားနိုင်ငံသူကတော့ဒဏ်ရာမရရှိခဲ့ဘူးလို့သိရပါတယ်။မိုင်းနှင်းမိခဲ့တဲ့နေရာဟာကန့်သက်နယ်မြေဖြစ်ပြီးအဲ့ဒီနယ်မြေမှာစစ်ရေးလှုပ်ရှားမှုတွေနဲ့တိုင်းရင်းသားလက်နက်ကိုင်တွေရဲ့ကင်းစခန်းတွေရှိတယ်လို့သိရပါတယ်ရှင်။နိုင်ငံတကာရာဇဝတ်မှုတရားစီရင်ရေးဆိုင်ရာအထူးအဖွဲ့ကိုဖွဲ့စည်းလိုက်တယ်လို့နိုင်ငံတော်သမ္မတရုံးကနိုဝင်ဘာ26ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။နိုင်ငံတော်သမ္မတရုံးအနေနဲ့နိုင်ငံတကာရာဇဝတ်မှုတရားစီရင်ရေးဆိုင်ရာကိစ္စရပ်တွေကိုဖြေရှင်းဆောင်ရွက်နိုင်ဖို့လူသားအရင်းအမြစ်ဖွံ့ဖြိုးတိုးတက်စေဖို့နဲ့သက်ဆိုင်ရာဝန်ကြီးဌာနတွေကိုဥပဒေကြောင်းအရအကြံပြုနိုင်ဖို့အတွက်အခုလိုဖွဲ့စည်းလိုက်တာလို့ဆိုပါတယ်။နိုင်ငံတကာရာဇဝတ်မှုတရားစီရင်ရေးဆိုင်ရာအထူးအဖွဲ့ကိုပြည်ထောင်စုရှစ်နှစ်ချုပ်ရုံးမှဦးဆောင်မှာဖြစ်ပြီးနိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုရှစ်နှစ်ချုပ်ရုံးနဲ့စစ်ဥပဒေချုပ်ရုံးမှပညာရှင်တွေနဲ့ဖွဲ့စည်းထားတယ်လို့သိရပါတယ်ရှင်။စကိုင်းတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာမြင့်နိုင်ဦးဆောင်နဲ့အစိုးရအဖွဲ့ဝင်ဝန်ကြီးတွေတိုင်းလွှတ်တော်ဥက္ကဋ္ဌတိုင်းတရားသူကြီးချုပ်တိုင်းအဆင့်ဌာနဆိုင်ရာတာဝန်ရှိသူတွေနဲ့ဒေသခံပြည်သူတွေနိုဝင်ဘာလ26ရက်နေ့ကကလေးမြို့မှာတွေ့ဆုံခဲ့ပါတယ်။ဒီတွေ့ဆုံပွဲမှာအစိုးရအဖွဲ့ကဝန်ကြီးဌာနအလိုက်စီမံလုပ်ဆောင်နေတာတွေကိုလည်းတက်ရောက်လာသူပြည်သူတွေကိုချပြရှင်းလင်းခဲ့ပါတယ်။အစိုးရတပ်တန်းအတွင်းအခုမှလာရောက်တွေ့ဆုံတဲ့အပေါ်မှာလည်းအစိုးရအဖွဲ့ကိုပြည်သူအချို့ကမေးခွန်းထုတ်ခဲ့ကြပြီးဝန်ကြီးချုပ်ကတော့ကလေးဒေသတွေမှာတခြားသောလုပ်စရာတွေလည်းဆောင်ရွက်ရတာဖြစ်တဲ့အတွက်အခုမှလာရောက်နိုင်တာဖြစ်တဲ့အကြောင်းပြန်ပြီးဖြေကြားသွားပါတယ်။တွေ့ဆုံပွဲမှာပြည်သူ20ကျော်ကမြေယာလန်တရာစတဲ့ဒေသဖွံ့ဖြိုးရေးနဲ့ဆိုင်တဲ့မေးခွန်းပေါင်း100ကျော်ကိုမေးမြန်းခဲ့ပြီးတော့တိုင်ကြားစာ28ဆောင်ကိုလည်းပေးအပ်ခဲ့ပါတယ်။ဒါ့အပြင်ကလေးမြို့နယ်အမှတ်362တပ်ရင်းကပြန်လည်ဆွန့်လွှတ်လိုက်တဲ့မြေယာအေက230ကျော်ကိုလည်းတောင်သူ40ကိုပုံစံ3တွေပြန်ပြီးပေးအပ်ခဲ့ပါတယ်ရှင်။ AOD တိုင်းကြံခင်းမြို့စက်တထက်ဖျားကြီးမှာနိုဝင်ဘာလ28ရက်နေ့ကအသက်6လမှ9နှစ်ခွဲအရွယ်ကလေး200ကျော်ကိုဝတ်သက်ကြိုက်သူကာကွယ်ဆေးအပူဆောင်ထိုးနှက်ပေးခြင်းကိုမိခင်နဲ့ကလေးစောင့်ရှောက်ရေးအဖွဲ့ကလှုပ်ဆောင်နေပါတယ်။ဒီအစီအစဉ်ကိုဂါဗီကာကွယ်ဆေးမဟာမိတ်အဖွဲ့ဂါဗီဗက်ဆင်းအလိုင်းယန့်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO နဲ့ကုလသမဂ္ဂ UNICEF တို့ကပံ့ပိုးထားပါတယ်။ဝတ်သက်ယောဂဟာအဆုလိုက်ကပ်ယောဂအသွင်ဖြစ်ပွားတတ်ပြီးကူးစက်မြန်ပါတယ်။ဒီယောဂတွေကိုကာကွယ်ဆေးထိုးပေးခြင်းနဲ့ကာကွယ်နိုင်ပါတယ်။မိဘတွေအနေနဲ့ဝတ်သက်ဂျိုက်သိုးအပူဆောင်ထိုးနှံခြင်းအစီအစဉ်မှာမိမိတို့ရဲ့ကလေးတွေကိုဆေးလာထိုးပေးခြင်းအပြင်ကလေးရဲ့တက်လက်ပိုင်းအရွယ်အထိဆေးအာနိသင်အကျိုးကိုခံစားရစေမှာဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်ကြောက်တော်မြို့မြမစီးပွားရေးဗန်းမှာနိုဝင်ဘာလ26ရက်နေ့ညနေ6နာရီဝန်းကျင်လောက်ကငွေကျပ်3,000ကျော်လူယူခံခဲ့ရပါတယ်။မြမစီးပွားရေးဗန်းတာဝန်ရှိသူတွေအပါအဝင်4ယောက်ဟာဗန်းပိတ်ချိန်ပုံမှန်ဆောင်ရွက်နေတဲ့အတိုင်းကြောက်တော်မြို့မြမစီးပွားရေးဗန်းနဲ့တဖာလုံးလောက်ဝေးတဲ့ကြောက်တော်မြို့မှာရဲစခန်းကိုစိုက်ကားနဲ့ငွေတစ်တာနှလုံးတဲယူပို့ဆောင်စင်းမှာမျက်နှဖုံးဆွတ်ထားတဲ့လူ2ယောက်ကတိုက်ခိုက်လူယူခဲ့တယ်လို့အမည်မဖော်လိုသူအစိုးရအရာရှိတဦးက DVB ကိုပြောပါတယ်။ကြောက်တော်ထွေထွေအုပ်ချုပ်ရေးရုံးရှိမှာအနက်ရောင်မျက်နှဖုံးဆွတ်ထားတဲ့လူ2ယောက်ကစိုက်ကဲတစ်စီးနဲ့ရောက်ရှိလာပြီးဗန်းတာဝန်ရှိသူတယောက်ကိုလက်သီးနဲ့ထိုးကျိတ်ရိုက်နှက်ပြီးတော့အဲ့ဒီငွေတွေကို3ဘိန်းစိုက်ကဲနဲ့တင်ဆောင်ထွက်ပြေးသွားတာလို့အဲ့ဒီအစိုးရအရာရှိကဆက်ပြောပါတယ်။ဒီကိစ္စနဲ့ပတ်သက်လို့ကြောက်တော်မျိုးမရဲစခန်းကိုဖုန်းဆက်သွယ်ခဲ့ပေမဲ့ပြန်လည်ဖြေဆိုခဲ့တာမရှိပါဘူး။ရခိုင်ပြည်နယ်ရဲတပ်ဖွဲ့မှူးရုံးဒုတိယရဲမှူးကြီးမမောင်စိုးကမြမစီးပွားရေးဗန်ကငွေတွေလုခံရတာမှန်ကန်ပြီးတော့အမှုဖွင့်ဆောင်ရွက်နေတယ်လို့ DVB ကိုပြောပါတယ်ရှင်။2018ခုနှစ်အတွက်အမျိုးသားစာပေတသက်တာစုအမျိုးသားစာပေစုနဲ့စာပေဖိတ်မှန်စာပေစုချီးမြှင့်တဲ့အခမ်းအနားကိုနိုဝင်ဘာလ28ရက်နေ့ကရန်ကုန်မြို့ဆူးလေရှန်ဂရီလာဟိုတယ်မှာကျင်းပခဲ့ပါတယ်။
အမျိုးသားစာပေတသက်တာစုကိုတော့ဥတင်မောင်မြင့်တင်မောင်မြင့်နဲ့ဥထွန်းအောင်ချိန်ထွန်းအောင်ချိန်တို့ကရရှိပါတယ်။စာပေဘိမှန်စုတွေကိုတော့ဝှထုရှေဝှထုတို့ဘောင်းကျုပ်ကပြားဘောင်းကျုပ်တုဒ္ဒပရေသာစုစာပရေသာစုနဲ့ပြားဆက်စာပေစုစတဲ့စာပေအမျိုးအစား12ခုကိုအမျိုးအစားအလိုက်ပထမဒုတိယနဲ့တတိယစုတွေအဖြစ်ချီးမြှင့်ခဲ့ပါတယ်။မြန်မာစာပေဖွံ့ဖြိုးတိုးတက်ဖို့တုဒ္ဒရတအရေးအသွေးပြည့်မီတဲ့စာပေဖြစ်လာစေဖို့နဲ့ပြည်ထောင်စုတိုင်းရင်းသားတွေသွေးစည်းညီညွတ်မှုရှိစေဖို့စတဲ့ရည်ရွယ်ချီးမြှင့်ပေးတဲ့အမျိုးသားစာပေစုချီးမြှင့်အခမ်းအနားကိုနိုင်ငံတော်သမ္မတပြန်ကြားရေးဝန်ကြီးတက်ဆိုင်ရာအစိုးရအဖွဲ့အစည်းတွေနဲ့စာပေလောကသားတွေတက်ရောက်ခဲ့ကြပါတယ်ရှင်မြန်မာတက်မတော်နဲ့မွန်ပြည်သက်ပါတီမှနှစ်ဖက်အောက်ခြေတက်တွေနိုဝင်ဘာလ28ရက်နေ့မနက်9နာရီကဖျားသုံးစုဂျပန်ရေတွင်းနေရာမှာပြစ်ခတ်မှုဖြစ်ပွားခဲ့တယ်လို့တက်မတော်သတင်းမှန်ပြန်ကြားရေးတပ်ဖွဲ့ကဗိုလ်မှူးချုပ်ဇော်မင်းထွန်းကပြောပါတယ်။နှစ်ဖက်မွန်ပြည်သက်ပါတီထိန်းချုပ်နယ်မြေဖျားသုံးစုဂျပန်ရေတွင်းကင်းစခန်းမှာမြန်မာတက်မတော်အောက်ခြေတပ်ကဝင်ခွင့်တောင်းခဲ့ပေမဲ့မွန်ပြည်သက်ပါတီအောက်ခြေတပ်ကဝင်ခွင့်မပြုလို့ဆိုပြီးနှစ်ဖက်အကြား9မိနစ်လောက်ကြာပြစ်ခတ်မှုဖြစ်ပွားခဲ့တာလို့မွန်ပြည်သက်ပါတီရေးမြို့ဆက်ဆံရေးယုံတာဝန်ခံကလည်းအတည်ပြုပြောဆိုပါတယ်။ထိခိုက်သေးဆုံးဒဏ်ရာရစီရင်တော့တက်လာတာမရှိသေးတယ်လို့မကြားမိဘူးလို့လည်းပြောပါတယ်။မျက်မြင်ဒေသခံတွေကတော့နှစ်ဖက်တိုက်ပွဲတွေဟာထိခိုက်သေးဆုံးတာရှိခဲ့တယ်လို့ပြောပေမဲ့နှစ်ဖက်တပ်ဖွဲ့တွေဘက်ကတော့သေဆုံးတာမျိုးမရှိဘူးလို့ညင်းဆိုထားပါတယ်။ဒေသခံတချို့လည်းကြောက်လန့်ပြီးထိုင်းနယ်ဇက်ဘက်ထွက်ပြေးတာမျိုးရှိတယ်လို့သိရပါတယ်။တိုက်ပွဲသတင်းနဲ့ပတ်သက်လို့တက်မတော်သတင်းမှန်ပြန်ကြားရေးတပ်ဖွဲ့ဗိုလ်မှူးချုပ်ဇော်မင်းထွန်းပြောတာကတော့နှစ်ဖက်တပ်ဖွဲ့တွေကြားပြဿနာဖြစ်ပွားတာမျိုးလည်းမရှိတယ်လို့အောက်ခြေတပ်ဖွဲ့ကြားမှာပဲနားလည်မှုလွဲပြီးပြစ်ခတ်မှုရှိတာလို့ဆိုပါတယ်။တိုက်ပွဲအတွင်းတပ်သားတေဆုံးတာမရှိခဲ့ပေမဲ့စကားပြန်ရပ်သားတဦးထိခိုက်ဒဏ်ရာရတာတော့ရှိခဲ့တယ်လို့ DVB ကိုပြောကြားခဲ့ပါတယ်ရှင်။ဒီဒီပြည်ပပီးအဖြစ်တယ်လို့တော့ပြောလို့မရပါဘူးကြာ။ကျွန်တော်တို့ဒီမနေ့ကင်းဓာရီဆဲလောက်မှာကျွန်တော်တို့ဒီဖျားပုံးမှုရဲ့နေမှာရှိတဲ့ဆက်ကြောင်းကကျွန်တော်တို့ဒီနေသာခံနေလိုက်စစ်တာရှိပါတယ်။နေသာခံနေလိုက်စစ်တာတော့ပုံမှန်ဆိုရှင်ရပါပဲ။လိုက်စစ်တဲ့အခါမှာကျွန်တော်မွန်ပြည်သက်ပါဒီကစတန်ရည်တွင်ရတောင်းတယ်မှာမွန်ပြည်သက်ပါဒီကကျွန်တော်ဒီမွန်ပြည်သက်ပါဒီဆိုတဲ့အဲ့ဒီလက်နက်ကန်ဆွဲကကျွန်တော်ပြစ်ခတ်ခဲ့တာရှိရပါတော့ပါတယ်ပြစ်ခတ်ခဲ့တယ်။ဆက်မှတစ်ဆက်နှစ်ဆက်ပြစ်ခတ်မှုဖြစ်သွားခဲ့တယ်။9မိနစ်လောက်က9နာရီကွဲလောက်ကနေ9နာရီ35လောက်ဖြစ်တယ်။ဟုတ်ကဲ့။တောင်းမီချင်းပိုင်းမှာလည်းကျွန်တော်17နာရီကွဲနေ17နာရီ35လောက်ဖြစ်တယ်ကျွန်တော်ဖြစ်ခဲ့ပါတယ်။ဟုတ်ကဲ့။အဓိကတော့ဟိုခွဲစီးခြင်းဖြစ်တာမဟုတ်ပါဘူး။မွန်ပြည်သက်ဒီနဲ့အဲဒီကမ္ဘာကြားထဲမှာလည်းကျွန်တော်ပြဿနာမရှိပါဘူးပြဿနာရှိတဲ့အခါအောက်ခြေမှာကျွန်တော်ဒီအချင်းချင်းလွဲမမှုတစ်ခုကြောင့်တော့ဖြစ်နိုင်တယ်လို့ကျွန်တော်ဟုတ်ဒီကပ်ဘေးဆုံးမှုရှိပါဘူးကျွန်တော်တို့သိရတော့ကတော့အဲဒီကျွန်တော်တပ်ဖက်ကနေပြောကြပါတော့စက္ကန့်ပြန်တယောက်ရှိတယ်ရပ်သားစက္ကန့်ပြန်တယောက်သူကတော့ထိတတ်တာရရှိမှုအနည်းငယ်ရှိတယ်သူ့ကိုလည်းဖေးရင်ပို့လိုက်တော့ဟုတ်ကဲ့ဆိုရင်ရတယ်ဆိုရင်ရပါဘူးစစ်ကြေးရတော့အဲဒီ7နာရီ35လောက်ကနေပြီးပါလိမ့်မယ်။နိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ရဲ့တောင်ကိုရီးယားနိုင်ငံခီးစဉ်အတွင်းမှာမြန်မာနဲ့တောင်ကိုရီးယားနိုင်ငံကြားရေလုံငန်းတပ်မွေးဝမ်းကြောင်းပညာနဲ့သဘာဝပတ်ဝန်းကျင်ဆိုင်ရာခန္ဓာ3ခုမှာပူးပေါင်းဆောင်ရွက်ဖို့ MOU သဘောတူစာချုပ်ချုပ်ဆိုနိုင်ခဲ့ပါတယ်။ရေလုံငန်းခန္ဓာပူးပေါင်းဆောင်ရွက်ရေးဆိုင်ရာနားလည်မှုစာကျွန်းလွှာနည်းပညာနဲ့တပ်မွေးဝမ်းကြောင်းပညာခန္ဓာပူးပေါင်းဆောင်ရွက်ရေးဆိုင်ရာနားလည်မှုစာကျွန်းလွှာနောက်ပတ်ဝန်းကျင်ထိန်းသိမ်းရေးကဏ္ဍဗတ်စုံပူးပေါင်းဆောင်ရွက်ရေးဆိုင်ရာနားလည်မှုစာကျွန်းလွှာတို့ကိုမြန်မာနဲ့ကိုရီးယားအစိုးရတာဝန်ရှိသူတွေကလက်မှတ်ရေးထိုးခဲ့ကြတာပါ။ဘူဆန်မြို့မှာနိုဝင်ဘာလ26ရက်နေ့ကကျင်းပတဲ့နှစ်နိုင်ငံတွေ့ဆုံပွဲနဲ့နှစ်နိုင်ငံနားလည်မှုစာကျွန်းလွှာလက်မှတ်ရေးထိုးပွဲအခမ်းအနားကိုမြန်မာဘက်ကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဦးဆောင်တက်ရောက်ပြီးတောင်ကိုရီးယားနိုင်ငံဘက်ကသမ္မတမစ္စတာမွန်ဂျေအင်းကဦးဆောင်တက်ရောက်ပါတယ်။နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဟာအာဆီယံကိုရီးယားဆွေးနွေးပတ်ဆက်ဆံရေးနှစ်30ပြည့်အထိမ်းအမှတ်ထိပ်သီးအစည်းအဝေးပထမအကြိမ်မဲခေါင်ကိုရီးယားထိပ်သီးအစည်းအဝေးနဲ့တခြားဆက်ဆက်အစည်းအဝေးတွေကိုတက်ရောက်ဖို့တောင်ကိုရီးယားနိုင်ငံမှရောက်ရှိနေတာဖြစ်ပါတယ်ရှင်။အမျိုးသားအစာကြီးတိုက်ရန်ကုန်ကိုနိုဝင်ဘာလ28ရက်နေ့ကနိုင်ငံတော်သမ္မတဦးဝင်းမြင့်လာရောက်ကြည့်ရှုခဲ့ပါတယ်။အမျိုးသားအစာကြီးတိုက်ရန်ကုန်ကိုတော့ကုံတယ်လန်းဗဘဲတန်းမြို့နယ်မှာပြောင်းရွှေ့ဖွင့်လှစ်ထားပါတယ်။နိုင်ငံတကာအလဲမှာဝင့်ကြွားစွာနဲ့ရက်တည်နိုင်မဲ့အဆင့်မီအစာကြီးတိုက်ကြီးဖြစ်ပေါ်လာဖို့အတွက်ရည်ရွယ်ပြီးအဆောက်အအုံပြင်ဆင်မှုအပိုင်းကို2018ခုနှစ်ကတည်းကလှုပ်ဆောင်ခဲ့တာလို့ဆိုပါတယ်။2018-2019ဘဏ္ဍာနှစ်အကုန်မှာအမျိုးသားအစာကြီးတိုက်ရန်ကုန်ကိုဖွင့်လှစ်သွားမယ်လို့သတင်းတွေမှာဖော်ပြထားပါတယ်ရှင်။မြမတက်မတော်နဲ့ရခိုင်တက်မတော်တို့တိုက်ပွဲတွေဖြစ်ပွားနေတာကြောင့်ရခိုင်ပြည်နယ်ကန်းထောင်ကြီးမြို့မှာဖွင့်လှစ်ထားတဲ့
စစ်ဘေးရှောင်စခန်းကဒေသခံပြည်သူ600ကျော်ဟာလက်ရှိအချိန်မှာစာဝတ်နေရေးအခက်အခဲတွေရှိနေတယ်လို့ကုညီဆောင်ရွက်ပေးနေတဲ့ရခဝန်တာဖောင်ဒေးရှင်းတာဝန်ခံကပြောပါတယ်စစ်ဘေးရှောင်တွေအတွက်စာဝတ်နေရေးကိုအသင်းသူအသင်းသားတွေကကန်းထောင်းမြို့ပေါ်မှာအလူခံဆောင်ရွက်နေတာဖြစ်ပြီးလက်ရှိမှာရာသီဥတုကအေးလာတဲ့အတွက်ဆောင်တွေခြေထောက်တွေကလည်းမလောက်တဲ့အပြင်စားနပ်ရိက္ခာအတွက်လည်းအခက်အခဲတွေရှိနေတယ်လို့ရခဝန်တာဖောင်ဒေးရှင်းတာဝန်ရှိသူကပြောဆိုပါတယ်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတဲ့အတွက်စစ်ဘေးရှောင်စခန်းမှာလူဦးရေများလာနေပြီးကိုယ်ဝန်ဆောင်အမျိုးသမီးတွေကလေးငယ်တွေအသက်အရွယ်ကြီးရင်သူတွေပါဝင်နေတာကြောင့်ကျန်းမာရေးစောင့်ရှောက်မှုတွေလှုံ့ဆော်ပေးဖို့လိုအပ်နေတယ်လို့သိရပါတယ်။ရခိုင်ပြည်နယ်မြေပုံမြို့နယ်ထဲမှာတက်မတော်နယ်ရခိုင်တပ်တို့တိုက်ပွဲကပြင်းထန်လာနေပြီးတက်မတော်ကရဟတ်ရင်နှစ်စီးနဲ့ကျေးရွာတွေအပေါ်ကိုဘုံကျဲမှုတွေရှိတာကြောင့်အခုလိုစစ်ဘေးရှောင်စခန်းမှာလာရောက်ခိုလှုံနေရတာဖြစ်တယ်လို့လည်းဒေသခံတွေကပြောပါတယ်ရှင်။မန္တလေးတိုင်းပုပ္ပားတောင်အနီးတစ်ဝိုက်မှာတရားမဝင်ကြောက်ထုတ်လုပ်မှုတွေများလာတာကြောင့်ပုပ္ပားတောင်မကြီးနဲ့ရေဝေရေလဲဒေသတွေထိခိုက်မှာစိုးရိမ်ရတယ်လို့ပုပ္ပားတောင်ချစ်သူများအသင်းနာယကဆရာတော်ဦးယူဇနာကမိန့်ပါတယ်ပုပ္ပားတောင်မကြီးဝန်ကျင်မှာတရားဝင်လိုင်စင်နဲ့ကြောက်ထုတ်နေသူ20ဦးလောက်သာရှိပြီးတရားမဝင်ထုတ်လုပ်သူတွေကတော့60ကျော်လောက်ရှိပါတယ်မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့တဘာဝပတ်ဝန်းကျင်ဝန်ကြီးဦးမျိုးသစ်ကတော့စောင့်ကြည့်မှုတွေပြုလုပ်နေပေမဲ့တရားမဝင်လုပ်ကွက်တွေကြောင့်ပဝင်းကျင်ထိခိုက်မှုရှိနေတယ်လို့ပြောပါတယ်။ဒေသခံတွေအနေနဲ့တရားမဝင်လုပ်ကွက်တွေကိုတိုင်ကြားနိုင်ပြီးတပ်ထုတွင်ဥပဒေအရပိတ်သိမ်းပြီးအရေးယူမယ်လို့ပြောပါတယ်။ကျောက်ပရောင်းဒေသခံတွေကတော့တပ်ထုလုပ်ငန်းတွေကနေထွက်ရှိတဲ့အမုံအမွှားတွေဟာကျမောက်တောင်ဆယ်ကိုစီးဆင်းနေတာကြောင့်သဲနှုံးမြေတွေပိုများလာတယ်လို့ဆိုပါတယ်။ပုပ္ပားတောင်ကလည်းဟာ2019-2018မိုးရသည်မှာမြေလွှာနှိမ်ချမှုနဲ့ကြုံခဲ့ရပြီးတပ်ထုတူးဖောက်မှုတွေကိုတော့စနစ်တကျတူပြီးတော့ဖောက်လုပ်စေခြင်းနဲ့လို့ဒေသခံတွေကပြောကြပါတယ်ရှင်။ရှမ်းပြည်နယ်ပယ်ဇုံကလာတဲ့ဧည့်သည်တွေတဲခိုနိုင်ဖို့နဲ့ရှမ်းစာပေတင်နိုင်ဖို့အတွက်ပြည်မြို့မှာရှမ်းကိုပိုင်ကျောင်းလေးတစ်ကျောင်းလိုအပ်နေတယ်လို့ပြည်မြို့ရှမ်းစာပေနဲ့ယဉ်ကျေးမှုအဖွဲ့ဥက္ကဋ္ဌဆိုင်လာကျော်ကပြောပါတယ်။ဒါရှမ်းပြည်တောင်ပိုင်းမြောက်ပိုင်းအစီအစဉ်အကုန်လုံးဖျားဖို့လာကြတယ်မြေပြောင်။ဒါတော့တဲခိုစရာနေရာမရှိဘူး။ဌာနဆိုင်ရာတွေမှာတာဝန်ထမ်းဆောင်နေကြသူရှမ်းတိုင်းရင်းသားမိသားစု30ကျော်လောက်ရှိပါတယ်။သူတို့နေထိုင်စဉ်အတွင်းမှာရှမ်းပြည်ရဲ့နေရာအနှံ့အပြားကလာရောက်လည်ပတ်သူတွေခိတတဲခိုဖို့နဲ့ဘာသာရေးဓလေ့ထုံးစံတွေပြုလုပ်ဖို့ရှမ်းစာတင်ပေးနိုင်ဖို့အတွက်ရှမ်းကျောင်းလေးတစ်ကျောင်းလိုအပ်နေတယ်လို့ဆိုပါတယ်။ပြည်မြို့မှာနေထိုင်တဲ့ရှမ်းလူမျိုးတွေရဲ့နှစ်သစ်ကူးနေကို November 26ရက်နေ့ညကပြည်မြို့ရွာဘဲရက်ကွက်ကရှမ်းတိုင်းရင်းသားတယောက်ရဲ့ channel မှာကျင်းပပြုလုပ်ခဲ့ပါတယ်ရှင်။ရှမ်းပြည်တိုင်းရင်းသားတွေရဲ့ရိုးရာနှစ်သစ်ကူးပွဲတော်ကိုစကိုင်းတိုင်းဒေသကြီးဖောင်းမြင့်မျိုးနဲ့ထောမကုန်းကျေးရွာမှာစီစီကားကားကျင်းပခဲ့ပါတယ်။စကိုင်းတိုင်းလုံးဆိုင်ရာရှမ်းပြည်နှစ်သစ်ကူးပွဲတော်ကို November 25ရက်ကနေ28ရက်နေ့အထိကျင်းပခဲ့ပြီး26ရက်နေ့ညမှာတော့နှစ်သစ်ကူးပွဲတော်ကိုစီစီကားကားကျင်းပခဲ့ပါတယ်။ရှမ်းပြည်နှစ်သစ် 2,113 ခုနှစ်ကနေ 2,114 ခုနှစ်ကိုကူးပြောင်းတာလည်းဖြစ်ပါတယ်။စကိုင်းတိုင်းဒေသလုံးဆိုင်ရာရှမ်းပြည်တိုင်းရင်းသားနှစ်သစ်ကူးပွဲတော်ကိုဟ ோம் လင်းမြို့မှာပထမဆုံးအကြိမ်ကျင်းပခဲ့ပြီးတမူးမြို့ခန်းတီမြို့တို့မှာလည်းအလှည့်ကျကျင်းပခဲ့ပါတယ်။အခုနှစ်ကိုတော့ဖောင်းမြင့်မြို့နယ်ထောမကျေးရွာမှာသရုတ်ထအကြိမ်အဖြစ်ကျင်းပတာဖြစ်ပါတယ်။နှစ်သစ်ကူးပွဲတော်ကိုစကိုင်းတိုင်းအတွင်းကတမူးဖောင်းပြင်ဟ ோம் လင်းခန်းတီပင်လယ်ဘူးဗန်းမောက်စတဲ့မြို့နယ်တွေကရှမ်းပြည်လူမျိုးတွေအပြင်ကချင်ပြည်နယ်တွင်ကရှမ်းပြည်လူမျိုးတွေလည်းလာရောက်ခဲ့ကြပါတယ်ရှင်။